Loretta Lin ကသူမနဲ့တခြားမျိုးသမီး country အမှုပညာရှင်တွေတက်ရောက်မဲ့ CMT ကြီးကြီးကုံပြပွဲကိုမတက်ရောက်နိုင်ခဲ့တဲ့သူမရဲ့နာမကျန်းဖြစ်မှုကိုဆေးရုံမှာတွားရောက်ကူတပြီးတဲ့နောက်ပိုကောင်းသွားတယ်လို့ပြောလိုက်ပါတယ်။ Lin ရဲ့တရားဝင် Facebook အကောင့်မှာအောက်တိုဘာ20ရက်နေ့ကတင်ထားတဲ့ post မှာတော့သူမဟာပိုကောင်းလာပြီးအိမ်မှာအခုအနားယူနေတယ်လို့ဆိုပါတယ်။သူ့ရဲ့ post မှာသူဟာနေမကောင်းဘူးလို့ပြောထားပေမဲ့အတိအကျတော့မရေးထားပါဘူး။အသက်86နှစ်ရွယ်လင်းဟာ Wouldn't it be great ဆိုတဲ့ Advantage ထွက်ထားပါရယ်သူမဟာဗုဒ္ဓနေ့ကကျင်းပတဲ့ CMC နှစ်တစ်နှစ်အတွက်အကောင်းဆုံးအမှုပညာရှင်ဆုချီးမြှင့်ပွဲကိုမတည့်ရောက်နိုင်ခဲ့ပါဘူးမင်းသမီး Sissy SpaceX ကလင်းကိုစားကွန်ပျူတာကိုလက်ခံယူခဲ့ပါရယ် SpaceX ကလင်းအကြောင်းရိုက်ကူထားတဲ့ Go Minus Daughter နဲ့ Oscar ဆုရခဲ့ပြီးလင်းကိုမြေဆန်းခရမ်းပြိုသူလို့ခေါ်ခဲ့ပါရယ်လင်းက space ရဲ့ကွန်ပျူတာမှုကိုအကျိန်များစွာကြီးခဲ့ပြီးသူမရဲ့အလုပ်အတွက်အတိမတ်ပြုတယ်လို့ဆိုပါရယ်